မင်းရောက်နေကြပြီနာယကြာပြီပါခုနကဩကြာပြီလဲပြောတယ်ခုနကပြောတယ်ရောက်တာကြာပြီဒီနေရာကတော့ခုနမှရောက်တာအေးဥစ္စာတို့စစ်မှုမထမ်းမနေရဥလေထုတ်ထားတာဟိုလူလူနေလည်းဗာပြောတယ်ငါတို့လူလူကဗာပြောလဲဆိုအခုဒီဘာလို့ထုတ်တဲ့ဥပဒေကဘယ်လိုခေါ်လဲနေ့တစ်မျိုးပြောင်းညတစ်မျိုးပေါ့နော်အဲ့အဲ့လိုဖြစ်နေအဲ့တော့ဒီဘယ်လိုခေါ်လဲဆိုတော့အခုဘာတွေပြောကြလဲဆိုတော့ဒီကျွန်တော်လူလူစိတ်ဆင်းရဲအောင်ဘာလို့တုံးနေတဲ့ဒီကောလာဟာလာစိုက်ဝါတွေကိုတုံးနေလေအပေါ်ပဲပေါ့ဖာရဲ့ဟိုငေါတွေကစိုက်ဝါငေါတွေကတုံးနေတာမဟုတ်ဘူးငေါတွေတကယ်လုံနေတာအဲအဓိကပြောရရင်တော့ကွာအဲလူလူမြစ်တောင်ငေါတွေကပြန်ပြီးခံယူနေတာကွာလူလူမြစ်တောင်လူလူမြစ်တောင်ငေါတွေခံယူနေတာလူလူရဲ့မြစ်တောင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲအခုဆိုရင်ဒီကျွန်တော်ပြည်သူလူလူအားလုံးကျွန်တော်စီလုံးညညွတ်စွာကျွန်စုပေါင်းအားနဲ့ဟုတ်ပြီတွန်းလှန်ဖို့အချိန်ရောက်ပြီလို့ဟိုဘက်အဖွဲ့ကတော့ကြေညာလိုက်ပြီပါမဟုတ်ငါတို့ကကြေညာတာမဟုတ်ဘူးလားဟိုဘက်ကဟာဒီကောင်တွေအတိုက်ခံဖွဲ့ရဟာဒီကောင်တွေကလည်းကွာငါတို့အတိုက်ခံလုံနေတဲ့အတိုင်းပဲကွာဘာလုံလို့ငါတို့ဒီကောင်တွေကစန့်ကျင်မဲ့တွေအတိုက်ခံနေယူပဲလုံနေတာဒါပါဟိုဘက်ကတော့အတိုက်ဘာလို့အခံပေါ့နော်အေးပေါ့ငါတို့ကအမြင်နဲ့ငါတို့ကခံရတာမဟုတ်ဘူးလေကွာမဟုတ်လေငါတို့ကတိုက်တာငါတို့ကတိုက်တာဘာလို့တိုက်တယ်ပြီးတော့ဘာလို့ပြန်ခံရတယ်ဒီအဲ့ဒီမျိုးပေါ့ကွာတိုက်ပြီးမှငါတို့ကပြန်ခံမဟုတ်ဘူးခံစားပေးတယ်တစ်ဖက်ကိုခံစားပေးတယ်ဟိုမင်းစကားဒီနားတွေဝဲလေဝဲလေဖြစ်နေတယ်ဟုတ်အခုဒီကျွန်တော်တို့လူတို့ကလည်းဟိုအခုထွက်လာတဲ့အမှန်တရားစကားပေါ့နော်အလူလူကြားနေထွက်လာတဲ့အမှန်တရားစကားပေါ့နော်ဟောငါမြန်မာတက်မလို့ယူချစ်တယ်ရနိုးတယ်အဲအခုဒီလူတို့ကဘာပြောလဲဆိုတော့ကျွန်အဲဒီလူတို့ကတော့တက်မလို့အားကိုယုံကြည်လို့မရမန်းသိတဲ့အတွက်ကျွန်တော်တို့တော်လိုင်းတက်နေနဲ့ပူပေါင်းပြီးတော့ကိုအနာကုတ်ကိုတိုင်တိုက်တော့မယ်ဟာဘာလို့အားကိုယုံကြည်လို့မရမှာလဲကွာဒီတက်မလို့ကျွန်တော်တို့အစင်ဆက်ငါတို့ကနေပြီးတော့နေဖခင်ဘိုးကျိုးဝယ်လမ်းစင်နိုင်ငါတို့လှုပ်လာလေကွာမင်းဘာလို့အားကိုယုံကြည်လို့မရမှာလဲဟုတ်ဒါကတော့လူလူကပြောတာလေဗျအဲ့တော့ဗျလူလူကဒီကလေးလို့အဲ့လိုစုပေါင်းပြီးတော့ဘာလို့တိုက်မယ်ဆိုရင်ဘာလို့အချိန်နေမကောင်းတော့ဒီဟုတ်တယ်အဲ့ဒါဆိုရင်ငါတို့ထိုင်နေတဲ့ခုံပူတော်လှုပ်လာဟုတ်တယ်ရင်တော့နည်းနည်းလှုပ်တော့ခုပူတော်လှုပ်လာအောင်မယ်တခါလေးရိုက်ထွက်သွားမယ်ဗျအေးအဲ့တော့ဒီလိုလှုပ်ပါလူလူကဖမ်းတော်တော့ဘာမခံနဲ့ကျွန်တော်ဘာလို့ခံမှာလဲကွာမင်းကလေအဲ့တော့ကျွန်တော်အကြံတစ်ခုပေးလိုက်မယ်နော်ဘာကြံအားလုံးဝိုင်းပြီးဖမ်းတော်ဘာလို့မခံနဲ့ဟုတ်တယ်မလားကျိုးစင်ပါဗျသွားပြီးတော့ဗျကြိုဆောင်နေမကောင်းဘူးလားသိကောင်းတာဗောဟောဒီကောင်တွေလက်မပင်မန်းတော့ဘူးလေကွာငါတို့လည်းအေးစေးပဲအားယူရတယ်ဒါလားမဖမ်းဟုတ်လေကျိုးမိတ်မချခင်ဒဟန်နီမွန်းတွေဘာညာသွားလို့ရတယ်လေဒါကိုပြောတာနည်းနည်းများနေကြီးမင်းတခါခါကျရင်မင်းပြောတဲ့ဇကားတွေကညီတို့နှိပ်ကုတ်နေတယ်ငါတို့လူကြီးတွေမင်းနှိပ်ကုတ်နေတယ်လို့ပဲမနှိပ်ကုတ်ဟာကျွန်နှုတ်ကိတ်တာအထူးထူးပဲလေနှုတ်ကိတ်တာလည်းနှိပ်ကုတ်တာလည်းနှိပ်ကုတ်တာလည်းနှုတ်ကိတ်တာပဲလေအီချစ်လို့ပြောမယ်ဆိုရင်ဒါမဟုတ်ဘူးလှုပ်လာပြီအဲမနေ့ကအီချစ်ဇကားကုရတိပါလာသေးတာငါချန်နေရဇကားဒီထိပါလာတယ်ဟုတ်အေးဘာပဲဖြစ်ဖြစ်ငါတို့တွေကတော့လုတ်เสียရှိတာတော့ဆက်လုတ်ရမှာပဲဒါဘောပါဟုတ်ဟင်ဟောငါတို့အောက်ကနော်အရာရှိအရာခံဘူတွေငယ်သားတွေအကုန်လုံးလည်းပြောလိုက်ဟုတ်မစုတ်မယွန့်မဲနဲ့လုတ်เสียကြီးတာအကုန်ဆက်လုတ်လို့ဒီကြောင့်လက်နဲ့ချဖို့ကိစ္စအောင်ဒါဘောလမ်းပြခေါ်ရမှာဘောဟုတ်လက်နဲ့မချနဲ့ဆက်လုပ်ပြီးဆက်လုတ်ရမယ်တိုက်ပွဲဝင်ရမယ်အထက်ကအာနာအမိန့်ကိုမဖီဆန်နဲ့ဆက်လုတ်ရမယ်ဆက်ပြီးတိုက်ပွဲဝင်ရမယ်ဟုတ်အခုအဘဒီကျွန်တော်တို့ဒီစစ်သားတော်တော်များများတော့ဗောနော်ရှီတန်းကဒီတော်စစ်သားတော်တော်များများတော့ဒီကျွန်တော်တို့ကျူပင်ခုတ်ကျူငုတ်ဗာမကြံဆိုသလိုဗောနော်အခုဆိုရင်ကျွန်တော်ဒီစခန်းနေလက်နက်တွေဒီကျွန်တော်ကြီးစံတွေကိုဒီကျွန်တော်အလှူပေးတဲ့သတင်းစကားနဲ့ကျွန်တော်အခုဆိုရင်ဘင်္ဂလားတရုတ်မှာကျွန်တော်တို့ဒီချင်းကြားတအုပ်ရောက်နေတယ်ကဗတ်မီဒီယာမှာသတင်းတွေပါလာပြီဗာဟာသွားပြီကွာသွားပြီသွားပြီကဘာတိအောင်ပေါက်သွားပြီနော်ဗာစတန်ဒတ်ကြီးอ่ะဟာအဲ့လောက်တိအောင်ကဘာတိအောင်ပေါက်သွားပြီလားငါတို့စတန်ဒတ်အာမီကိုတိတ်ခါချတာပဲတိတ်ခါချတာပဲချီလူထွေးတော့အဲ့လောက်မပေါက်ဘူးဗာနော်အေးဖြူကြီးကပေါင်ကားလိုက်ပါလိုက်နဲ့သူကတော့တော့ကောက်ဥစ္စာဖြစ်ပေါက်တာလေကွာမင်းကဘုံကြီးမှာသွားကားလိုက်ပါနဲ့ဒီဥစ္စာတို့တိတ်ခါချတာဟုတ်ပေါက်တာမဟုတ်တိတ်ခါကြတာအဲ့တော့ဗာပြောခြင်းလဲဗာဘာပြောခြင်းလဲဗာပြောခြင်းလဲဆိုတော့ဟိယငါပြောပြမယ်ဟိယအေးအဲ့ဒီငါတို့အတိုက်ခံလုံနေတဲ့လူတွေကိုရောတော့ပြည်သူတွေကိုလည်းပြောလိုက်ဟုတ်တေရဲတဲ့ကောင်ထွက်ခဲ့လို့ပြောလိုက်ဘလို့ဘလို့ဗာတေရဲတဲ့ကောင်ထွက်ခဲ့လို့ပြောလိုက်အဲ့ဒီဇာသားကိုအခုအဘတပည့်တွေကဇာသားပြောင်းပလိုက်ပြီဟာအဘတို့ကတေရဲတဲ့ကောင်တေရဲတဲ့ကောင်ထွက်ခဲ့အခုအဘတပည့်တွေဇာသားပြောင်းလိုက်ပြီဘလို့တွေပြောင်းတာလဲမတေရဲလို့ပြေးကြမယ်တဲ့ပြေးပေါ့ကွာဖေလက်နဲ့တွေပါလူပါခုနဒီဘင်္ဂလားနဲ့တရုတ်ကိုချင်းကြားတအုပ်ရောက်သွားတယ်ဆိုတာဒီဒီအပါဒါဒါနဲ့လည်းဆက်ဆက်နေရောဗောနော်ဒီကောင်တွေကလည်းကွာငါတို့ကအရှိရနေပြီးတော့လူကြီးတွေကဖိဖိစည်းနေငါတို့ကဘလို့တိုက်တယ်ဘလို့ခိုက်တယ်ဆိုတော့လှုပ်တယ်ဒီကောင်တွေနောက်ကနေပြေးဖို့ပဲရှိတယ်ကွာအဲ့ဒါပဲဗာဒီလူကြီးလိန်တဲ့အတိုင်းကိုသူတို့လိုက်မညာနိုင်တာဒါပဲသူတို့အမှန်တရားကိုသူကသိတယ်ဒီကွာအောက်ကငယ်သားတွေဟောဘူးလူကြီးပြောတာကိုသူတို့လိုက်ပြီးတော့ဟိုပါဗောနော်မလှုပ်နိုင်တာဒါကိုပြောတာကညံမမိတာညံမမိတာအုံးတော့ကြုံတယ်လေဟုတ်တယ်မလားကွာဟုတ်ဟုတ်
ဟာကွာရောင်းအဲ့ဒါတွေထားလိုက်တော့ဟောအခုဒီစစ်မှုမထမ်းမနေရဥတွေကိုငါတို့ထုတ်ပြန်တာတယ်ကွာဟောအဲငါတို့ပြည်သူလူထုတွေရဲ့ဟိုစင်းနေလည်းမကောက်ခံပြီးပါဘူးတနိုင်ငံလုံးစင်းရလားတနိုင်ငံလုံးစင်းပေါ့ကျွန်တော်ပြီးပါပြီးပါပါအေးအစင်းအလုံးပြည်စုတာလေစင်းအလုံးပြည်စုဒါပေမဲ့ကျွန်တော်အဲ့မှာမရှင်းတာတခုရှိတယ်ပါဘာမရှင်းတာဒီကျွန်တော်စစ်မှုထမ်းမဲ့သူတွေထဲမှာဒီကျွန်တော်တက်ချုပ်ကြော်ရဲ့အမျိုးတွေကြတော့ဒီကျွန်တော်တို့စစ်မှုထမ်းကျင်းလို့ခွင့်ကပ်ပြားတွေကိုပေးထားတယ်တဲ့အော်တော်တော်မတူဘူးလေကွာမင်းကအခုမှဒီဥစ္စာယူလုပ်ခဲ့တာမဟုတ်တာအစင်းဆက်ကြီးကိုမဟုတ်လေဗျဒါကြောင့်မဖြစ်သင့်ဘူးလေဟိုကတော့ဘုရုံမူဦးတန်းရွှေကွာအဖိုးကွာအဲသူ့လက်ထက်ကသူ့မိန်းမလေကွာအဲ့လိုမျိုးလေးတွေလုပ်ခဲ့ဘူးတဲ့စစ်မှုမထမ်းတော့မဟုတ်ဘူးခေါင်းစဉ်တစ်မျိုးနဲ့သူ့ရှင်မျိုးတွေသူပြန်ကြည့်ခဲ့ပြောနေပြီနော်အခုပြောနေပြီဘာတွေပြောလို့လဲပြောနေကြပြီဗျလူတွေကဘာတွေပြောတာငါ့ကိုပြောရမဟုတ်ဒီလိုဒီလိုဗျဟိုလူတို့ကပြောတာမဟုတ်ပါဘူးဒီကျွန်တော်တို့ဒီစစ်တပ်အတိုင်းဝိုင်းနဲ့ရဲတပ်ဖွဲ့အတိုင်းဝိုင်းอ่ะဗောနော်အော်ဒီကောင်တွေကပြောတယ်ဒီကောင်တွေပြောလို့ဆိုပြောဒီကောင်တွေကလုံးဝရေးယူမယ်ဒီလိုမျိုးဒီစစ်မှုမထမ်းအောင်ဆိုလဲကင်းလွတ်ခွင့်ကပ်ပြားကြီးကိုတက်ချုပ်ကြော်ရဲ့အမျိုးတွေကိုပေးကင်လိုက်တာဒါဘယ်လိုခုံးလဲဘယ်လိုပဲဖြစ်ဖြစ်ဒီတက်ချုပ်ကြော်ရဲ့အမျိုးတွေကိုဒါတက်တက်နှိမ်တာဗောအဘရယ်နှိမ်တာဗောနော်နှိမ်တာဘလို့လဲမင်းစကားကဘလို့လဲဘလို့ဘာလို့ပဲနေပြောပေးတာဟုတ်ငါတို့ဘက်ကနေပြောပေးတာအော်အေးဟုတ်တယ်ဟုတ်ဗျာတို့တို့ပြောနေတာဒီလိုဒီတက်ချုပ်ကြော်ရဲ့အမျိုးတွေဟာဒီစစ်မှုမထမ်းနိုင်အောင်ဒီတို့အမျိုးတမျိုးလုံးကနူနေလို့လားအခုကြောင့်ဝဲဆွဲနေလို့လားနောက်ကြောင့်အကျိုးလေးလားအကန်းလေးလားတော့ဟိုကြောင့်ချေပြက်လက်ပြက်လေးလားဒါမှမဟုတ်ကြောင့်လူရမွေးလူတော့မတိုးတဲ့ငစနူတွေလားပေါ့နော်အဲနောက်ကျွန်တော်ဒီတိုင်းပြည်ဘန်နာကိုတုံးဖြုံးနေတဲ့ဒီကြောင့်စစ်တဲ့အကြီးကဲတွေနဲ့အကျင့်တွေတူနေလို့လားတော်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 အကြီးကဲတွေဆိုငါတို့ကပါနေပြီလေကွာမဟုတ်မဟုတ်ကျွန်တော်ဒီအကြီးတွေကဲတာကိုကျွန်တော်မပြောဘူးပါအကြီးအကဲတခါလဲတော့စကားအောင်မဖြတ်နဲ့မဖြတ်နဲ့အကြီးကဲအေးအကြီးကဲတူနေလို့လားဗောတူစရာလားကွာမင်းကတူရင်မရှိလို့လားတတိကြောင်နေလို့လားဗောဒီတက်ချုပ်ကြတော့အမျိုးတွေကဩနည်းများပါပြီဟိုတူတို့ပြောတာကျွန်တော်ပြောတာမဟုတ်နည်းနည်းများပါနည်းနည်းများပါနည်းနည်းများပါပြီအဲ့တော့အဖဟိုကျွန်တော်မေးနေတာဒီကျွန်တော်ဒီကင်းလွတ်ခွင့်ကပ်ပြားတွေကိုကျော်ဒီဟိုဗောလူလူရောပေးဖို့အော်နော်နော်နော်လူလူကိုပေးဖို့အစီအစဉ်ကိုမရှိတာဟုတ်လေလူလူကိုပေးဘာလို့ပေးရမှာလဲမေလူလူဆိုတာကွာမင်းကလေဒီသူတို့ရှိရနေပြောငါတို့ကနေပြီးတော့ဒီတသားပဏျောက်ရှိတယ်သူတို့ရှိရငါတို့ကယူရမှာလေကွာသူတို့ပေးလိုက်မယ်ဆိုရင်တပါလို့မှာလေမကောင်းဘူးလေကွာမင်းကလူလူအလကားတော့မပေးဘူးဗောလူလူမဟုတ်ဘူးလေကွာအဲ့ဒါအဲ့ဒါတကန်နာအဲ့ဒါတကန်နာပေးကြမလို့ဘူးလေကွာမင်းကဒီဥစ္စာတီးတန့်ထုတ်ထားတယ်ဟောတီးတန့်တချို့ကရောမိသားဟိုအမျိုးတွေပဲဗောနော်အေးဟုတ်ကဲ့ဒါနဲ့မြောက်မှာပြောမယ်ရမင်းစီယုံပဲရအောင်မလားရအောင်မယ်ကျွန်တော်ဟိုမြင်းစည်းတွေသွားယူပေးဖို့လေဘာမင်းတော့ဘူးမြင်းနေနေမကောင်းဆေးကြွေးဖို့ရှင်းတမ်းမှာဒီထုတ်တယ်မြင်းနေအော်အေးလားတယ်လားတယ်အော်အေးဟုတ်ပြီအဲ့ဒါဆိုရင်မစီယုံပဲရအောင်ကွာဟိုကတ်လေးကွာ3နေ5ခုလောက်မင်းအဲ့တွေ့ကတ်လားမမမဟုတ်တယ်ကွာဒီကင်းလွတ်ခွင့်ကဟောစစ်မှုထမ်းကင်းလွတ်ခွင့်ကကင်းလွတ်ခွင့်ကလေဟောဘာသားနဲ့ဒီဘာဟိုအဲကသမီးတွေအတွက်ဟုတ်မမဟုတ်ပါဘူးဟောဒါဆိုဘာရွှေမျိုးတွေအတွက်ဟုတ်မဟုတ်ဘူးဟောဒါဆိုရွာမျိုးတွေမဟုတ်ဘူးကွာမင်းကလေဘာဘာလို့လဲဟောမင်းတိရသားနဲ့ကွာမင်းဟိုငါသမီးလေးတွေကွာဟောစစ်မှုသားတွေအတွက်ဘာကိုပြောတာလဲမနေ့တော့ပဲကျော်စစ်မှုသားဝယ်ပေးခဲ့တယ်ဒါကိုပြောတာမဟုတ်လေကွာစစ်မှုသားရောင်းတဲ့လူတွေမပါဘူးဟုတ်ဟုတ်ငါသမီးလေးတွေအတွက်ဟုတ်တို့တို့တို့တွေ့ဆိုတော့ဗတ်သုံးခန်းနဲ့မရအောင်တော့ကန့်ထောင်နဲ့ချီပြီးယူမှရမှာပါအေးဟုတ်တယ်ဗတ်ဟာတော့ထောင်နဲ့ချီပြီးတော့ယူရနည်းနည်းဘာယူပဲလေကွာဟုတ်လေဗတ်ဗတ်ဒီနေရာနိုင်ငံအနှံ့သွားတယ်မလားသွားတော့အဘသမီးတွေကနိုင်ငံအနှံ့မှာရှိတယ်လေမဟုတ်ရတယ်ဟုတ်မင်းကြားတော့လေးမရှိဘူးဟုတ်ယူလာပြီဟုတ်တို့မပေးဘူးဆိုလေမဒါလေးကွာမင်းဒီစတရွယ်လေးပေါ်မှာကွန်ပျူတာလေးနဲ့ရိုက်ထားတာကွာမင်းကလေဟိုဒီစိတ်တုံးကလည်းမသိတာပဲကွာမင်းတို့ထုထားတယ်ဥစ္စာအဲ့ဒီစိတ်တုံးလည်းရှိတာအဘသမီးလေးရှင်းတန်းပို့လိုက်တော့ဗတ်ရဲ့ဒါဟိုကရဲပေါ်ကြီးလေးပျော်သွားမယ်ပျော်တာပေါ့ပျော်တာပေါ့တို့ပေါ့လေပြောသွားမယ်မယောင်ဆူယောင်တို့ပြန်တွေ့ရလို့ပြောသွားမယ်ဟုတ်ပြောတာဟုတ်ပြီအခုလို့တဲ့မင်းငါပြောတဲ့ဥစ္စာပဲလို့ဟုတ်ဟုတ်စေယုံယောင်ရင်ဒါလေးနည်းနည်းယူခဲ့လာတော့ငါယူပိုင်းနေလို့ဘလုံးဆန်ဖြူဆိုငါ့ကိုဖုံးထိုးလိုက်ငါတရားပြောပေးတယ်နော်ဘောက်ကြဖုံးနဲ့ထိုးလိုက်တာအေးဖုံးနဲ့ထိုးလိုက်မျက်နှာကိုထိုးဖုံးနဲ့မနဲ့ဆိုထိုးလှမ်းထိုးဖုံးနှမ်းဆက်လိုက်ဖုံးနှမ်းဆက်လိုက်ဟုတ်တော့ပြောတာမမေ့နဲ့တော့ယောင်မမေ့ဦးမီလေးတို့ခုလောလောဆယ်ဟိုငကမားနဲ့ကလမားလေဟုတ်တူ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 ဟုတ်ဟုတ်နော်အေးဟုတ်ဟုတ်တယ်မင်းသမီးလေးတည်းလေရှိလုပ်ပေးမယ်လုပ်ပေးမယ်ဒီပါအေးလုပ်ပေးမယ်လုပ်ပေးမယ်စိတ်ဘူးလို့ကွာဟုတ်ဟုတ်ဘူးလို့ဟိုယူပြောင်ယူခဲ့တော့ရအောင်ယူမယ်ကျွန်တော်အဖသမီးတွေပဲကျွန်တော်ယူလိုက်မယ်အဖသမီးတွေအတွက်ကျွန်တော်ယူလိုက်မယ်အေးကပ်ပြားအေးဟုတ်ပြီနော်ဟုတ်ဟုတ်ပြီဟုတ်ပြီဟာဟိုဘာတို့တထိုင်ခဏထားရနေတော့ဟိုငါတို့အခုဘာပဲဖြစ်ဖြစ်ငါတို့ကချင်ပြည်နယ်ကငါတို့ရဲ့တပ်စခန်းတွေကိုထိန်းထားလို့ပြောတယ်နော်ဟုတ်နော်စိတ်သက်ခွန်အားတွေမကြနဲ့ထိန်းထားဟုတ်ပါထိန်းစရာမလိုတော့ဘူးဘာဖြစ်လို့ထိုင်ရမလို့ဒီကျွန်တော်ဒီ KIA ကအခုကျွန်တော်တို့ဒီစစ်တပ်စခန်းပေါင်း30ကျော်ကိုတင်လိုက်တဲ့အတွက်ဒ
ဒီစကိုင်းတွေကိုဘာလို့ထိမ့်ကြအောင်လို့တော့ဘာအေးတက်တာဝါတာပေါ့နော်တက်တာဝါတာပေါ့အမိတ်ပေးရတာလေဟာမဟုတ်ဘူးလေမဟုတ်ပါဒီလိုရှိတယ်ဒီလိုရှိတယ်ဒီစကိုင်းတွေကြသွားတဲ့ဆိုပေမဲ့ဒီကျွန်တော်တို့ KIA ရတော့ဒီကျွန်တော်တို့စစ်သားတွေရေစွမ်းတက်တီကိုဒါတော့ချီးမွမ်းတယ်ဗျအော်ဒီကေအေကဂုံအောင်ပြုတော့မှာဂုံပြုတော့ဂုံပြုတာဟုတ်ပြီဟုတ်ပြီဒီကေအေကဒီကျွန်တော်စကန်စစ်တက်စကန်ကိုတိုက်မယ်လို့လာလိုက်တာ ਨੇ ဒီကျွန်တော်တို့ဒီအပရဲ့တပည့်စစ်သားတွေကလောက ready ဖြစ်ဖို့အလံမြူထောင်လက်နဲ့ချက်ဟဲ့ပြီးတော့ဒီကျွန်တော်တကွေးတပြားစီပြေးကြတယ်ဗောနော်ဟာဒါမဲ့ဗတ်တခုလို့ရှိရင်တော့အခုကေအေကဒီကျွန်တော်တို့အတာကျူးတဲ့လာတကူးမှာ standard army ကိုတချင်းလေးတစ်ပုံးနဲ့ဂုံပြုထားတယ်နော်ဟုတ်တယ်ကြံရောက်နေပြီဆိုတော့သူတို့နဲ့တိုက်တာခိုက်တာတိုက်တာခိုက်တာတကန်နာတကန်နာတကန်နာဒါမဲ့ဒီမတို့ဂုံပြူတာတကန်နာစစ်တပ်ကိုလုံးဝဂုံပြူလာတာတချေလေးမိုက်တယ်ဗျဟိုဒီကောင်တွေကပြောရပြောရကွာမိငါတို့နေနေဒီလိုစစ်မပစ်ခင်ရဘောဘောတာတွေကွာတောက်ပေါ်စားပဲအဲအဲ့ဒီဒီကျောင်းတချင်းလေးကိုစစ်ရုံးကိုဂျင်းနန်းနဲ့ပို့လိုက်တာဗျအကျော်ကျင်းနဲ့အခုထုတ်လာတယ်ခဏလေးရောငါနားထောင်လို့ရရင်ငါနားထောင်ခြင်းနဲ့ရတယ်ဒါကျွန်တော်တို့တိတ်အတန်တော့မကောင်းဘူးဗျနဲ့ဆိုပြရအေးခဏလေးရောမင်းငါပြောပါမယ်ဟိုမနေ့ကလူတော့တန်ကြလူတော့မဖြစ်ဘူးနော်တိတ်တော့တော့ကောင်းတယ်ဒါ KIA ရဲ့ဒီတိုင်းသားအစိုးတော်တွေရေးထားတာအဲ့အော်အေးဟုတ်ပြီဟုတ်ပြီငါနားထောင်ခြင်းနဲ့ပါနားထောင်ဟုတ်ပြီဟုတ်ပြီလုံးဆောင်အောင်ဟုတ်တချင်းလေးဒီလိုပါအေးဟုတ်လေဟိုတကြံချင်းလေးပါနော်တကြံကြိုတိုင်းသားတွေဆိုတာတိုင်းသားတွေဆိုတာအေးဟုတ်ပြီဟုတ်ကျဆိုကြည့်ရမယ်နော်ဆိုဆိုဆိုဟောဟောဟောတော့ဒိုင်းကနေဆိုကြည်ရတာကွယ်စခန်းစွန်းနဲ့ချင်းညာရဲ့အလံမြူလေးပြကုန်ပြီလာခဲ့ပါတောင်းမှန်သည်မသားလေးတော်ပုတ်ကုန်ပါပြီဟောတော့တက်ပြက်ကလုံးဝစမုံတုံးပြီဟောတော့ကောင်းတော့ကောင်းတယ်ဟဲ့လားပုတ်ကောင်းတယ်တက်ပြက်ကလုံးဝစမုံတုံးပြီတော့ကောင်းတယ်ဟဲ့လားအဲ့ဘလူးတွေရေးတာလေမဟုတ်ဟိုကကချင်ရပို့ပြီလေအမနောက်တစ်ပိုက်ဆိုပို့တော့ကောင်းသေးတယ်ဒီကျွန်တော်တက်ချုပ်ကြီးရဲ့ခံစားမှုနဲ့ရေးတာနော်တက်ချုပ်ကြီးခံစားတဲ့ပုံစံသူပုံဖော်ထားတာအော်အဲ့ပိုက်လေတော့ကောင်းတယ်ဗျတော်တော်ကောင်းတယ်တော်တော်ကောင်းတယ်အေးလို့ဆိုကြည့်လိုက်ပါနော်ဆိုတကယ်တေးတေးမတေးတေးတကယ်ရှင်းရှင်းမရှင်းရှင်းတက်ချုပ်ကမာလိုက်ပြီဒီတစ်ခါမှငါတို့လည်းတကယ်ပြေးရမှာပဲသူတက်ချုံနဲ့အတူတွဲတမလို့ရွာတို့ပြေးမှာပဲဘောရာတွေလည်းစုံပြီးဘောရာတွေလည်းစုံပြီးဒီရွာမှာလည်းလူစုံပြီးဟောတော့ဂျိုးကမအဘတို့တက်ကြီးအေးပြီပါလားငါခုစုနေငါနားထောင်ကောင်းတယ်မအောင်မင်းနေလို့ကျောအတန်ကောင်းတော့ဘာတန်ကောင်းတာဆိုလို့ဂျိုးကမဘာလို့တက်ဘာဟုတ်ဂျိုးကမလေဘောရာတွေလည်းစုံပြီးဘောရာတွေစုံတာမစုံတာငါမသိကြည့်ဘူးမိုက်မခဲရဘူးဗျတဲဟိုးတဲ့ခုံချာပြေအောင်မစင်းစားလေဒီဥစ္စာငါတို့ရွေးပြီးတော့ငါတို့ရေးပေးလိုက်တာဟာအဲ့လိုကြီးဖြစ်သွားလားဟာမင်းဆိုတာမင်းမသိဘူးလားမင်းဟိုကျွန်တော်အင်္ဂလိပ်စာနဲ့ကြောင်းပြတာဗမာစကားသိမတတ်ဘူးအော်ဗမာစကားမတတ်ဘူးဗမာစကားသိတယ်ဟုတ်ဆိုပြီးမင်းကဒီ RS စကားလိုပါလိုပဲမင်းကရတယ်ရကျွန်တော်အဲ့ဒါကြီးရတယ်အော်အေးဟုတ်ဗမာစကားကိုကျွန်တော်ခေါင်းခေါင်းသိတတ်ဘူးဗျဟုတ်ဗမာစကားမတတ်မင်းဒီစာတွေဘယ်လိုဖတ်လဲဟိုကျွတ်ထားကျွန်တော်ရမ်းဟို translate နဲ့လေကျွန်တော်ဟိုလောက်အော်အေးဟုတ်အဲ့ဒါကိုမင်းဟိုသွားပြလိုက်သိလားဟုတ်ဟုတ်နော်မင်းတော့ပြလိုက်မင်းချန်စီယိုနားတော့ကတ်လို့ရမှာမဟုတ်ဘူးမင်းတခါတည်းတေဟိုးတဲ့ခုံစင်းပါဘူးအေးဒါပဲမင်းမဟုတ်လေ तू ဟင်းချက်လို့ဝါသနာပါလေအေးဟုတ်နော်အဲ့လိုဥစ္စာတွေဘက်တော့မှမယူတော့နဲ့နောက်ခါဒါဆိုရင်ကျွန်တော်ဒီဥစ္စာကို online မှာဖြန့်လိုက်မယ်ပါဖြန့်လိုက်ဘောမင်းဥစ္စာဒီဌာနဆိုင်ရာဒူလို့ဟာဘာလို့ဥစ္စာလိုရမှာလဲမဟုတ်လေသူတို့လည်းအားတက်သွားအားတက်တာမဟုတ်အားယုတ်သွားမှာအားယုတ်သွားအားယုတ်သွားမှာဟုတ်မင်းပြောသလိုလားဆိုလီရှည်တန်းဟိုစစ်သားကြီးအဲ့ဒါတွေကြည့်ပြီးတနက်ကြီးတွေနဲ့ကနေရမယ့်ပုံစံဖြစ်နေပြီအဲ့တော့ကျွန်တော်ဒီဥစ္စာကိုအလင်္ကာဝိဒီဝိုင်းမှာဒီခိုင်းလိုက်မယ်နော်အေးကောင်းတယ်ကောင်းဒီရမိုးဒီရမိုးလေး तू อ่ะကယ်ရီဘေးဘောကအမြဲတမ်းဒီနေဒီရမိုးပဲဒီခိုင်းဟာရဘာလုပ်တာလဲမင်းမတီးဘူးနော်ဘာမှမတီးဘူးဟောဟောဟောဟာဟုတ်မေဆွေးနဲ့ဆိုပို့လိုက်ဘာမေဆွေးနဲ့ဆိုပို့လိုက်မှာလေတန်ဆိုးလို့လေကြားလေဘယ်သူမှမလုံးနဲ့မင်းဟောဘယ်သူမှမလုံးနဲ့နင်းဒီခင်စော်နဲ့မလုံးနဲ့ဟောဟောဘာလဲကွာဒါဆိုမနေ့ပြအတန်သွင်းကိုဂျူဒီယူလိုက်ပါနော်ဘာလို့ဂျူဒီမလုံးနဲ့ sorry မနေ့ပြအစီဝေးလုပ်ဖို့အတွက်ကျူဒီကျွန်တော်တို့အားလုံးချိန်လိုက်မယ်မင်းချိန်ရမလို့ဒီမင်းလူချိန်နိုင်မယ်ဟုတ်ဟုတ်အာရောင်းထားလိုက်တော့ထားကြအဲ့တကြံတချင်းနဲ့ငါ့ကိုမဆိုးပြနဲ့လို့တကြံကိစ္စနဲ့ခဏထားလိုက်တော့အခုငါ့ကိုစကိုင်းတိုင်းကိစ္စငါ့ကိုပြောပြဟုတ်ဒီစကိုင်းမှာတကြံဆယ်ရဲလုံးမလားမသိဘူးဒီကောင်းတယ်အဲ့တချင်းလေးလမ်းပို့လိုက်တော့ကြည့်နော်မင်းရတန်ချက်လေးလေးဟာရောင်းဟုတ်ဟုတ်တကြံကိစ္စငါ့ကိုမပြောနဲ့တော့ဒီကျွန်တော်စကိုင်းတိုင်းကဏီဘက်မှာပေါ့နော်ဒီကျွန်တော်တို့စစ်တပ်နဲ့ PDF ဒီကျွန်တော်ဆယ်ရဲကြတိုက်ပွဲဖြစ်တယ်ဗျအခြေအနေကဘာတူလဲအခြေအနေကဒီဆဲရဲကြတိုက်ပွဲမှာ PDF ဘက်ကကျွန်တော်တို့တပ်သားတအူကြဆုံးသွားတယ်ဗျဟာကွာဒီဆဲရဲတောင်တိုက်တာကွာမင်းဟိုဘက်ကတယောက်ပဲကြဆုံးသွားတာဟုတ်တယ်ဗျကြဘူးသွားတာဗောအော်ရေဟုတ်တယ်နော်အားသိပြီလေဟုတ်တယ်မအဲဒီဆဲရဲကြတိုက်ပွဲမှာ PDF ဘက်ကကျွန်တော်တအူကြဆုံးပြီးဒီဆဲရဲကြတိုက်ပွဲရဲ့ကျွန်တော်တို့ဒီစစ်တပ်ရဲ့အာသာချက်ကတော့စစ်သားကျွန်တော်တို့ဒီ48ယောက်ဟာအောင်မြင်စွာပ
ေဆုံးပြီးကျွန်တော်တို့တနက်17လက်ကို PDF လက်ထဲသို့ကျွန်တော်တို့အရောက်ပို့ဆောင်လူတန်းနိုင်ခဲ့တယ်လို့ကျွန်တော်တို့စကိုင်းရသတင်းပေးပါတယ်။ဟာလေဘလို့ကတေဆုံးတော့မှာအောင်မြင်စွာတေဆုံးတယ်ဆိုတော့မြေဘာစကားကြီးလဲกว่าမြေ။ဟုတ်တခါကျရင်ဒါတော့အောင်မြင်စွာဆုံးခွာတာရှိတယ်လေ။ဟုတ်မင်းကွာစကောက်ဟုတ်ခါလေးပြောကွာဟောစကလုံးတွေပဲလှမနေနဲ့လှအောင်မတုံးနဲ့ရောက်ပို့ဆောင်လှူဒန်းနေပေါ့နော်ရောက်ပို့ဆောင်လှူဒန်းတာတွေမလုံးနဲ့လေကွာဟောဟိုဘာကြီးဒီဆက်ရဲတိုက်လိုက်တဲ့အချိန်မှာ PDF ကတယောက်တွေ့သွားတယ်ကျွန်တော်တို့ဘက်ကနေ54ယောက်ကြာသွားတယ်58ယောက်54ယောက်အေးဟာမဟုတ်ဘူး sorry မှားသွားတာ58ယောက်ကျွန်တော်ကြာသွားတယ်တခါလေးပြောလေကွာမင်းကလေတခါလေးပြောဘူးပဲအမေနဲ့စကားလေးနည်းနည်းခုကြည့်တော့ဗောနော်မခုနဲ့ဒီနေရာမှာစကားလေးစကလုံးမလှအောင်လှအောင်မတုံးနဲ့ဒီကျောင်းလက်နက်တွေကိုအယောက်ပို့ဆောင်ပေးတယ်လုံလာပြန်ပြီလက်နက်တွေပါကျွန်တော်တို့ပါသွားတယ်တခါလေးပြောစစ်တင်တန်းမှာဒါနောက်ဆိုရင် delivery ပါကျွန်တော်ထည့်တင်မယ်နော်ဒါဘောဆိုင်ကလေးနေပဲပြည်ပြည်လေးမြန်နဲ့ဟုတ်လေအယောက်ပို့ဆောင်လဲဆိုတော့လေဟာတော်လိုက်တော့တော်လိုက်တော့မင်းတော်လိုက်တော့တော်လိုက်တော့ဒီပြုံးစားပြောတယ်ဝင်ဆောင်မှုကောင်းတယ်ဝင်ဆောင်မှုတွေပါမလုံးနဲ့ဟုတ်ဝင်ဆောင်မှုတွေပါမလုံးနဲ့အဲ့ဘက်တစ်ခုရှိတယ်ဝမ်းသာစရာတည်င်းပေါ့နော်တကယ်ဟုတ်ဝမ်းသာတကယ်ဟုတ်ပြီတကယ်ဝမ်းသာပြောဝမ်းသာကြာတရင်ပြောဟုတ်အရင်ကြိုရည်ထားမလားကြီးလို့ပြောလေမင်းပြောမှငါကြီးလို့ရမှာလေပြောလို့လေမမြောင်မင်းပြောမှငါကြီးလို့ရမှာပြောဟုတ်ဝမ်းသာစရာတရင်ဖို့နဲ့မင်းငါနဲ့တွေ့ပြီဒီလိုပါပါဒီဝမ်းသာစရာဆိုတာလေဒီကျွန်တော်တက်မရှစ်ရှစ်ကဒီစစ်သားတွေတွေ့ပေါ့နော်ဒီကျွန်တော်တက်ထက်ရသူတို့ရဲ့မိမတွေကဒီကျွန်တော်ပိတ်ပထန်းနေရွတ်ပေးတယ်ဟာဒါရွတ်ပေးရမှာလေကွာမင်းယောက်ျားတွေကရှေ့တန်းထွက်တယ်နောက်ကနေပြီးတော့မိမတွေကနေပြီးတော့ဒါအနေရကင်းအောင်ပိတ်ပထန်းယူရမှာကွာဒီပထန်းကတော့တော်စွမ်းတယ်တော့ပါအော်စွမ်းတာဘောကွာမင်းကလည်းပထန်းစွမ်းတာအဲဘာလို့တက်ဘက်မှာတော်တော်ရှိတယ်တော့ဗာဘာပဲပြောကွာမင်းပထန်းပတိပထန်းရဲ့အစွမ်းနေရငါတို့ပြတာကွာဒီပိိတ်ပထန်းဒီစစ်တက်အတွက်ဘယ်လောက်ထိစွမ်းတယ်လဲဆိုရင်အခုကျွန်တော်တို့ဒီတက်မရှစ်ရှစ်ကကျော်စစ်သားတွေတယောက်မှမရှိတော့ဘူးဗာစွမ်းတာဟာဒီလိုပါဗာဒီကျွန်တော်တက်မရှစ်ရှစ်ကစစ်သားတွေဟာဒီကျွန်တော်တို့ပရလောကကိုကျွန်တော်အပြောင်းရွှေ့လုပ်ရင်းနဲ့ကျွန်တော်ဒီစစ်သားအားလုံးဟာကျွန်တော်ဒီနာနာဘဝဖြိတ်တာများအဖြစ်ပြောင်းလဲသွားတယ်လို့ကျွန်တော်တို့သတင်းကြားပါတယ်ပါ။အေးစစ်သားတွေတော့နည်းနည်းပြီးလို့ဆိုတာ။မဟုတ်လေ။နာနာဘဝ၊မွေးနာဘဝတရေတရေဖြစ်သွားတာဗျ။ဟာ။တေဟုန်လား။ဟာ။ပထန်းတော်မကယ်နိုင်တော့ဘူးဗျ။ကောအစိုးရကြီးက88ကဒီတက်သားတွေအကုန်လုံးရေပေါ်တွေဗိုလ်ချုပ်ဗိုလ်မှုတွေတက်မှမှုတွေအကုန်လုံးသိသွားတယ်။စခိုင်းပြုတ်သွားတယ်။တခါလဲပြောလိုက်လေကွာမင်းကဒီကွာပထန်းကျွတ်တာနေစပြီးခြီလာလိုက်တာ။ကျွန်တော်ပရတော့ကောင်အပြောင်းရွှေ့။အော်လုံးဝကြီး။ပြောင်းဟိုဘောဟိုတော့ပရစတဲ့လုံးစားဘုံမပြောပရလောကအေးဆော့ဆော့ဒီကွာငါလည်းဘာတွေကြားလို့ကြားမှလည်းမသိဘူးကွာအခုဒီကျောင်းဒီတမရှိရှိကစစ်သားတွေအဲ့လိုဆုံးသွားတော့အခုဒီတောထဲမှာရောက်နေတဲ့ဒီကျောင်းစီရီယန်ရဲဘော်တွေရဲ့မိမတွေကအခုဆိုရင်ကျောင်းအွန်လိုင်းပေါ်မှာဆောင်ပုတ်တွေရေးနေပြီဆောင်ပုတ်တွေရေးနေပြီကြံတဲ့ဒီစစ်သားတွေရဲ့မိမတွေကိုသူတို့တိုက်တွန်းနှိုးဆော်တာပေါ့နော်ဆောင်ပုတ်လေးရှိတယ်ဗျဘာဆောင်ပုတ်လဲမုတ်ဆိုးမှများမဖြစ်ရဘူးစီရီယန်လို့ဖို့တိုက်တွန်းဆိုဟာအနေနဲ့များပါအဲ့ဘယ်အဲ့ဘယ်ဘယ်လိုကနေစတာလဲလို့မေးလိုက်အဲ့တော်တယ်ရပဲတော်တယ်ရပဲသူတို့အိမ်သားမှာတစ်ပင်နေရှိတယ်အဲ့သူတို့အိမ်သားမှာတစ်ပင်တောင်ကုန်းသင်းလေးကိုတကုန်းကြော်ပြီးတော့ပြေပြေလေးရှောက်လိုက်အဲ့အိမ်ရစတာပဲဟုတ်အဲ့အိမ်ပဲဖြစ်ပါအခုမင်းသိနေပြီမလားမင်းသိတယ်အဲ့ဒီသူတို့ရဲ့မိန်းမတွေကိုလုံးဖမ်းပေါ့ဖမ်းလို့မရဘူးဗျတော်လွတ်မြောက်မှာတို့ပြောကနေ online မှာစာနဲ့ရေးလိုက်တာ။ဟာနည်းနည်းများသွားပြီ။နည်းနည်းများသွားပြီ။ပစိုးကြီးတဲ့မင်းတို့ကတင်းကျပ်ကမှလေဒီစာမထွက်ရဘူးလေကွာ။မုတ်ဆိုးများမဖြစ်ရဘူး။ဟောမင်းတို့စကားတွေလိတ်ကုန်ပြီ။ငါပြောတာချင်းနေအခုညာလေးကို plastic လောကကြီးကိုအပရလောက။အေးပြီးတော့ဗာနနသီးတွေကိုဗာငေါ့ရှုပ်နေတာပဲကွာ။တခါနဲ့တင်းတယ်ပြောလိုက်။ဒါလေးကျော်တက်ထဲမှာဖြတ်ဝေပေးလိုက်မယ်နော်။မဝင်နဲ့လေဝင်ကုန်လို့ဘုဘကိုရောက်သွားမှာဗောမင်းကလေ။မုတ်ဆိုးများမဖြစ်ရဘူး။ဟာစီရီယယ်လို့ဖို့တိုက်တွန်းဆိုမဆိုးဘူးကွာဒီကောင်နေတော့ကွာဒီရပိုင်းတော်တွေငါလဲလုတ်နေငါရှုံနေတာ ਨੇ ဟုတ်ဟိုမြို့ခုနငါ့ကိုပြောတယ်လေကွာဟိုငါသမီးလေးတွေကိစ္စဆိုတော့ဟုတ်ငါသမီးလေးတွေရောအဆင်ပြေရလားရောပြေမှာပါဗျဟိုသူတို့ဘလို့များနေနေလဲကွာဟိုနေထိုင်ရောစားရတော့ရောအဆင်ပြေလားမဟုတ်ဘူးတွေပါနေမှာလူလားမင်းလည်းလုတ်ကျွန်တော်ခုမှသတိရတယ်ဗျအဲ့အဘသမီးဆိုကျွန်တော်ပြောမလို့အဲ့အဘသမီးတွေကိစ္စပြဿနာရှိတယ်နော်ပြဿနာရှိတယ်။ငါသမီးတွေဘုံဘုံဒီလိုပါဒီကျွန်တော်တို့မနေ့ကဒီကျွန်တော်တို့ပြုံးလင်ကကျွန်တော်ဒီတက်မတော်အုပ်ချုပ်ရေးဥပဒေတင်တန်းကျောင်းอ่ะဒီကျောင်းတင်တန်းသူတဦးနဲ့အဘတစ်ဘက်ဟိုကျွန်တော်ပြုံးလင်ဘုံဘူးချုပ်အေးအဲ့ဘုံဘူးချုပ်နဲ့ဒီကျောင်းဆက်ရှုပ်ထားတဲ့ကိစ္စကိုဟာဒီကောင်တွေရောဒီကျောင်းဘုံဘူးချုပ်ရဲ့ကတော်ကတိသွားပြီးတော့ဒီအားလုံးအရာရှိကတော်တွေရောအပါဝင်၄ယောက်ပေါ့အဲ့ဒီတင်တန်းသူကောင်မလေးကိုခေါ်ပြီးတော့ရိုက်တာ
ဟာရှိုက်တော့ကျောက်ပမာရိုက်တော့ဟိုတယ်မလားဟိုတယ်မလားဟိုတယ်မမဟုတ်ပါဒီကျွန်တော်ပြင်ဦးလေကကျွန်တော်တို့ဟိုကလေထေးထေးကျွယ်ကျွန်တော်စိုက်ပြီးဝေးကြံလာအဲ့ဒီမှာခေါ်သွားပြီးတော့ရိုက်လာပါထေးထေးကျွယ်ထေးထေးတေးလို့ပြောပါပဲလေပါထေးထေးကျွယ်စိုက်ပြီးဝေးကြံစိုက်ပြီးအာရောထေးထေးကျွယ်စီတိုင်လည်းရှိတယ်မလားအဆက်သုံးစီအယောင်းဆိုင်အော်အဲ့ဒီအဲ့ဒီမှာရိုက်တာအဲ့မှာအဲ့မှာခေါ်ရိုက်ရခဏတို့အဲ့ဒီထေးထေးကျွယ်ကသူ့ရဲ့အတိုင်းဝိုင်းငါတို့တက်အတိုင်းဝိုင်းလေဟောတက်တယ်အရာရှိအတိုင်းဝိုင်းပဲဗျာငါတို့အရာရှိအတိုင်းဝိုင်းပဲဟောဒါကြောင့်အဲ့ထဲမှာခေါ်ရိုက်ပြလိုက်တော့ဟာဘလူတွေဖြစ်ကုန်ကြလားအခုကောင်မလေးပဲတရားဆွဲမယ်ဆိုလို့အခုရော်ကြီးတွေပေးလိုက်ရတယ်ဟေးအဲ့ဒါပဲအဲ့ဒါပဲအသွားမတော်တော့တလန်အစားမတော်တော့တလုံးဟုတ်တယ်ငါတို့ရှိရပညာရည်လာတင်ပြောလိုက်ဘာလဲကွာတယ်လို့ကွာတယ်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 ဒီကောင်ကြီးကနောက်နောက်ကြောက်ဒီကောင်ကအိမ်ထိတဲတဲလာတယ်ကွာဟုတ်အဲ့လိုနော်အောက်ဆိုဖတ်ဖတ်ဖတ်ပြီးပြီးပြီးတော့မင်းအဓိကမင်းကောင်းတာတွေလည်းပါတယ်မင်းကောင်းတာလည်းပါတယ်မဒါနဲ့ကျွန်တော်ခုနအိမ်ထဲကိုဝင်တာတော့ဒီကျွန်တော်တို့ဘာကတော့လေအဘသမီးလေးကိုကျွန်တော်လာမင်းနဲ့ကြည်ပြအကြောင်းကျွန်တော်မေးသေးတယ်ဗျဟေးဟဲ့ဟဲ့မေဘာပြောလိုက်လေကျွန်တော်ပြောစရာလားဗျအေးကျွန်တော်လုံးမဟုတ်ဘူးလေဟုတ်ပြီတော့ပေါ့ပြောစရာလားကြည်တယ်ကြည်တယ်ကြည်တယ်အဲ့ဒါကျွန်တော်ဖုန်းနံပါတ်ပဲပေးလိုက်တယ်ဟာဟာပို့ဆိုးတယ်ကြီးရောပို့ဆိုးတယ်ဖုန်းနံပါတ်ပေးတယ်ကျွန်တော်မပြောဘူးလေဖုန်းနံပါတ်ပေးလိုက်ဟာဆီအော်ဖုန်းဆက်ပြီးပြောရင်ကွာရုံးမယ်ကွာမင်းကလေထေးထေးကျွန်တဲ့တော့ဒိတ်ထားလားမသိဘူးဟာရရရရရတတတူကြီးကကနာထားလေခါခါအဲ့ဖုန်းနံပါတ်ပြီးတော့မင်းပြန်ပြောလိနောက်ဦးချက်မင်းပြန်ပြောလိအဲ့ဖုန်းနံပါတ်ကဟိုကျွန်တော်မှားပြီးပေးတာပါလို့ကျွန်တော်မှားပြီးပေးတာမှားပြီးပေးတယ်ဒါကျွန်တော်ကောင်မလေးမဟုတ်ဘူးအဘရဲ့ပစ္စည်းဒါလေအဲ့ဒီလိုလိုတရားချင်းပြအပေါ်ဘူးလေမဟုတ်ဘူးဒါကျွန်တော်ကောင်မလေးကျွန်တော်ကောင်မလေးအဲကျွန်တော်အမြင်ခံထားပေမဲ့အဘရဲ့ပစ္စည်းအေးဘောငါကျွန်တော်အမြင်နဲ့အဲ့လိုမျိုးအမြင်ခံနေကြလို့ဒါဟိုဆရာကတော့မသိဘူးဟာမဟုတ်ဘူးလေကျွန်တော်ပြောလိုက်မယ်ဒါကျွန်တော်ကိစ္စတည်တည်ချာချာပြောဒါကျွန်တော်ကိစ္စအဘနဲ့ဘာမှမဆိုင်ဘူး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 တကယ်တော့ဒါအဘရဲ့ဇရာတွေဒါပဲဒါဇရာအဘဇရာကွက်ထဲမှာဝင်သွားတဲ့အရာလေးတွေအင်းဒါမဲ့ကျွန်တော်ကိစ္စအေးမဟုတ်ဘူးလို့ကျွန်တော်ပြောမလားကျွန်တော်မင်းငေါ့စကားတွေမလဲနဲ့ကွာငါပြောသလိုလို့တာတာကျွန်တော်ကိစ္စကျွန်တော်ကိစ္စအဘနဲ့ဘာမှမဆိုင်ဘူးငါပြောသလိုပြောတော့မင်းကျွန်တော်ကိစ္စဘာလှုပ်ရှားတာအေးငါလှုပ်ရှားတာပေါ့ကွာငါမင်းမမသိရအဘလှုပ်ရှားပေးထားတာဟုတ်ငါပြောသလိုလှုပ်တော့ကွာဟုတ်ဟုတ်ကြောင်ဓာရီတာတာกว่าရဟိုငါတို့ဒီစစ်တနန်တက်တဲ့ဟိုအခြေအနေပါတွေထူးလေဟောအခြေခံစစ်တနန်ဟုတ်တယ်ဟိုစရပြီပဲစစ်တနန်ဒီကျွန်တော်တို့ဖောင်ကြီးဘိုလ်ဝင်တန်းကြောင်းပါဗောနော်စရပြီပဲဒီတက်သားတည်တည်တော်ဟိုကျွန်တော်လက်ခံပြီးတင်တန်းစပေးနေပါဟောကောင်းလိုက်တာတက်သားတည်တည်တော်ရောက်နေပြီလားအဲ့ဒီမှာကျွန်တော်ဒီထူးကျုံနဲ့တက်သား2ယောက်တွေ့တယ်ဗောဟာထူးကျုံထူးကျုံဒီထဲမှာထူးကျုံနဲ့တက်သား2ယောက်ဟုတ်ဟာလုံစမ်းပါဟိုတတိမနဲ့မိုးလင်းတာနဲ့ကျွန်တော်ဒီတက်သား2ယောက်ပါဗောနော်နံပါတ်1တနက်တယောက်ကိုနှစ်လက်ကင်လိုက်တာနော်ဟာတလက်ခဲတော့မဟုတ်ဘူးနှစ်လက်ကိုနှစ်လက်သူကင်လိုက်တာရမ်မိုတို့အာနိုတို့အားကြပြီးတော့အေးအဲ့မှာနံပါတ်2ကြောက်ချီထိုးလိုက်တယ်ချီထိုးတယ်ချီထိုးတယ်ပြီးတဲ့အခါ3ပဝင်းကျင်ကိုလေးလာလိုက်တယ်အင်းကြည့်ရမယ်ကြည့်ရမယ်လေးပါးစပ်ကတခိုးပဲអော်လိုက်တယ်ဘလို့អော်လိုက်တာရှင်းတော့ဘုံအောင်ရပြီအောင်ရမယ်ငါဆိုတခါတည်းအဲ့တနက်တွေယူပြီးပြေးတာပါတယောက်နဲ့လဲဆိုတော့လေးလက်ပါသွားတော့လေးလက်ဝင်းတာစီကအရေးတော့ဘုံအောင်ရမယ်ပြေးတယ်ဟာဟေးသူတို့အဲ့လိုပြေးပြီမဲ့အဘနောက်ကနေပြီးတော့ဒီစစ်သားတွေဝိုင်းဝန်းပိတ်ဆို့လိုက်တဲ့အတွက်မိသွားတယ်ဗောလွတ်သွားတယ်ဗျမိဘုံလွတ်သွားတဲ့ဆိုပေမဲ့မိလာတဲ့အရာနှစ်ခုတော့ရှိတယ်ဟာလက်နဲ့တင်ကတော့ပြန်ရလာတယ်စစ်ဖက်နဲ့နေရန်ဗျအေးဒီတိုင်းပြေးခဲ့ချိန်မှာသူတို့ကစဉ်းစားမရှိတော့လေးတယ်လေကွာချုပ်ပြီးပြေးတော့ပို့ပြီးတော့ခီးရောက်တာဗောယွန်လို့လည်းဗျညွန်ရမယ်ကွာဟာဘုံထားခဲ့တယ်လေဗျလေဖက်နဲ့ကြီးလည်းစစ်သားမှန်းသိပါမှာလေကွာအခုလိုက်နေတယ်တဲ့နောက်ကလိုက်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 လေးလက်တောင်ပါသွားတော့ကွာမင်းကလေလိုက်နေလိုက်အစ်စ်တွေကချပေးတာကွာအဟောင်းတွေလည်းမရှိတော့ဘူးဟုတ်ဟုတ်ဟာကွာတော့အတော့မကြတာပဲကွာဟောပါဒီကျစစ်ကြောင်းတရင်လေးနည်းနည်းပြောချင်လို့ပါအေးပြောပြောပြောဒီကျွန်တော်မန္တလေးတိုင်းနထိုးကြီးဘက်ပေါ့နော်ဒီနထိုးကြီးဘက်ကကျွန်တော်ဒီနနွင်းတော်ဘိုးရွာနဲ့ဒီကျွန်တော်တို့ကန့်ဆွေရွာကြားပေါ့နော်အဲအဲ့ဒီရွာကြားကိုကျွန်တော်ဒီအင်အား60ပါစစ်ကြောင်းပေါ့နော်စစ်တက်စစ်ကြောင်းတက်သွားတာဟုတ် PDF ကကြားဖြတ်ပြီးတိုက်ခိုက်တယ်ဗျဟာဒီကောင်လေးလည်းပြီးပြီးမရှိတာကွာဟုတ်ပြီဟုတ်ပြီဘာဖြစ်သွားသေးလဲအဲ့လို PDF ကကြားဖြတ်ပြီးတိုက်ခိုက်တဲ့အချိန်မှာဒီကျောင်းစစ်သား60ကျော်ရဲ့တံပြန်ထိုးစစ်ကြောင်းပေါ့နော်ဒီကျောင်းစစ်သား10ယောက်တေဆုံးပြီးတော့9ယောက်တရားပြင်းထန်သွားတယ်ဗျဟဲ့ဟာဟ
ော်ဒီစားရှင်းပြတာမှာကွာအခုမင်းပြောတာကွာငါတို့စစ်ကြောင်းထိုးွားတယ်အယောက်60အယောက်60 PDF ကဂျာပြတ်ဝင်တိုက်တယ်ဂျာပြတ်ဝင်တိုက်တယ်အဲ့ဒီမှာ60ကျော်ကတံပြန်ထိုးစစ်နဲ့တိုက်တဲ့ခါမှာဟုတ်ပြီစစ်သား6ယောက်တေွားတယ်5ယောက်ထဏ်ရရဟောရှုံနေတာပဲရှုံနေတာပဲအခုဘယ်သူဘက်ကတေပြီးတော့ဘယ်သူဘက်ကအောင်ဝဲခံွားတာလဲ PDF ကအောင်ဝဲခံတာချင်းညာတေတာအေးအစိုးရကြီးကဟောဘာကြီးကျွန်တော်တို့60ကျွန်တော်တို့တက်သွားတယ် PDF ကဂျာပြတ်တိုက်လို့ကျွန်တော်တို့ဘက်က10ယောက်တေသွားတယ်တခါလေးပြောလိုက်ဟုတ်လေဒီတံပြန်ထိုးစစ်လေးကိုတံပြန်မကြားကြည့်ဘူးတံပြန်တာတွေမတံပြန်တာတွေငါမကြားကြည့်ဘူးငါတို့ဘက်ကတေလားရှင်လားငါတို့ဘက်ကပေးလိုက်လားလှူလိုက်လားအလားမျိုးထောင်လားမထောင်လားပြေးလားမပြေးလားအဲ့ဒါပဲငါသိချင်တယ်ပတ်စောက်တလုံးကိုဘာလို့အပိုင်စီးထားတာပါဒါပဲပေးတယ်နော်ပြေးတယ်မပေးတယ်ပြေးတယ်လေမမမငါပြောချင်တယ်ငါ့ကိုစကားကိုဒဲတာပြောလိုက်တော့ဟုတ်အုံနောက်တွေလည်းခြောက်နေပြီငါသမီးကိစ္စတွေကတစ်မျိုးမင်းတို့ကတစ်မျိုးဟုတ်ဟုတ်ဟုတ်ဒီချင်းပြည်နယ်တရင်လဲရှိပြပြောအချင်းပြည်နယ်တရင်ပြောဟုတ်ဟုတ်အေးဟုတ်ဒီချင်းပြည်နယ်ဟာကမျိုးပေါ်မှာဗောနော်အေးပြောဒီဟာကမျိုးမှာဒီကျွန်တော်တို့ PDF တွေရောက်နေတယ်ဆိုတော့တရင်ကိုကြားလိုက်တယ်ဗောအဲ့ကြားလိုက်တဲ့အချိန်မှာတော့ကျွန်တော်ဒီစစ်တပ်ကထောက်လိုင်းရေးနှစ်ယောက်ဗောနော်အဲ့ထောက်လိုင်းရေးနှစ်ယောက်ကနေပြီးတော့လျှဲတစ်ပြက် PDF ကိုဝင်ဖမ်းတာဗောနော်ဟုတ်အဲ့လိုဝင်ဖမ်းတဲ့အချိန်မှာဒီရုတ်တရက်ဆိုသလိုဒီကျွန်တော်တို့စစ်ထောက်လိုင်းရေးနှစ်ယောက်ကိုဗော PDF ကကျွန်တော်ပြန်ပြီးတော့ဖမ်းဆီးလိုက်တယ်လို့တရင်ရအော်ဒါဘောကွာမုံစုံကတားကောင်းပြန်ဖြစ်တာအေးအဲ့ဒါဟာဟိယတော်တယ်နော်ထောင်လိုင်းရသွားဖမ်းတာသွားဖမ်းတာမပြောသွားဖမ်းတာလေစစ်ထောင်လိုင်းရသွားဖမ်းစစ်ထောင်လိုင်းရသွားဖမ်းတာအဖမ်းခံရတော့စစ်ထောင်လိုင်းပဲဟာဟုတ်ကွာဒီကောင်ကြီးလည်းမပြီးလိုက်တာကွာနောက်တစ်ခါတော့နှစ်ယောက်တည်းမသွားနဲ့လို့ငါးယောက်သွားလို့ငါးယောက်ဆိုတော့ငါ့ဆိုတော့ဖေးဝိုင်းတဝိုင်းစာရတယ်ကွာအရက်ဝိုင်းလည်းတဝိုင်းစာရအေးနော်ပူကဆွဲမလားရှန်ကိုမီဆွဲမလားဟိုငါတို့ဒီရှိုးချမလားရတယ်ငါ့ကွာကွာရှုပ်ချက်ကိုခန့်နေတာပဲကွာအားလုံးပြိုင်နေပါရင်ဖြစ်သွားတော့မသိဘူးနော်ဟာအေးတော့ကွာအဖွဲလိုက်စီးလိုက်နေသွားလို့ပြောဒါမှတစုတစီတဲ့အဖန်းခံတော့ဒါဘောတစုတစီတဲ့အဖန်းခံတော့ပေါင်းတော့အဖော်ရတာဗောဗာနော်ဖော်ရတာအေးဟုတ်နောက်တော့ကဟိုချက်ချက်မမတ်နဲ့သွားလို့ပြောနော်ကျွန်တော်မန္တလေးကိစ္စလေးနည်းနည်းမေးခဲ့လို့ပဲအကြံသေးတယ်ပြောပြောပြောမန္တလေးကိစ္စပြောဟောဒီမန္တလေးတိုင်းကျွန်တော်မြင်းကြံဗောနော်အေးအဲမြင်းကြံဘက်ကကြောဒီနှက်ချုံတော်ရွာမှာဗောနော်ဒီကျွန်တော်တို့ခဏနားနေတယ်ဒီကျွန်တော်တို့စစ်တပ်ကဒီလက်ရွေးစင်ကွန်မန်ဒိုကွန်မန်ဒိုကွန်မန်ဒိုပွဲကွန်မန်ဒိုအသေးကစစ်ကြောင်းပေါ့နော်အဲ့ဒီအသေးကစစ်ကြောင်းကိုကျွန်တော် PDF ကနေပြီးဒရုန်းနဲ့လာပြီးဘုံကျဲတယ်ပေါ့နော်ဟာတနာတယ်လို့ပြောလေငါတို့ဘက်ကကွန်မန်ဒိုတွေလို့မေးတနာတယ်လို့ပြောလိုက်အဲ့ဒီကျွန်တော်ဒီကွန်မန်ဒိုအသေးကစစ်ကြောင်းကို PDF ကဒီလိုဘုံနဲ့လာခွဲတဲ့အချိန်မှာဒီအသေးကစစ်ကြောင်းကဗာကျောင်းရဲရဲဝုန်းဝုန်းနဲ့ပေါ့နော်ဒါပဲဒီကစင်းတောက်မှာကျွန်တော်အတင်းမှောက်ရင်အသေးခံလိုက်ရတာဘယ်ရကျေတော့ဗျာအသေးမောက်လည်းအသေးခံလိုက်ရတာအသေးခံစစ်ကြောင်းဆိုတေသွားတယ်လေဗျာဟာဟုတ်ဒီကောင်တွေကလည်းကွာကွန်မန်ဒိုအသေးခံတွေပါဆိုတော့မအေးလေအသေးခံနေဆိုတော့လေဒီကောင်တွေအသေးခံလိုက်ရတာဗောဒီကောင်တွေဒါမဲ့ဗျာတခုတော့ရှိတယ်ဒါကုန်ယူလိုက်ပါသူတို့အဲ့လိုတေသွားတယ်ဆိုပေမဲ့ပြန်မရှင်နိုင်တော့ဘူးဗျာဟာငါတို့မလာတဲ့လမ်းကိုငါတို့လက်ပြပြီးငါတို့နှုတ်ဆက်ဟာရောမဟုတ်ဘူးလေကွာဟုတ်လေတကယ်တေသွားတာလို့ဟာဆိုတာအဲ့တော့ဗျာဘာပဲဖြစ်ဖြစ်ဗျာဟိုသူတို့အသေးခံပြီးတော့ဟိုတက်မလို့ဒီဘယ်လိုခေါ်မလဲပန့်ပိုးသွားတယ်ဆိုတော့တော့ဘယ်လိုပဲတော့ပေးတင်တယ်ဗျဘယ်ဘာလို့ပေးရမှာလဲလူနည်းကဟိုရဲလို့မျိုးလေသူကဘာဖြစ်လဲမပေးနိုင်ဘူးလို့ပြောလိုက်မပေးနိုင်ဘူးလို့ပြောလိုက်သွားတော့မသွားရသေးဘူးတိုက်တော့မတိုက်ရသေးဘူးအတေကန်စစ်ကြောင်းလေဘာအတေကန်စစ်ကြောင်းမကောက်လို့ဘာပဲဖြစ်ဖြစ်အေးသူတို့အလောင်းလည်းမကောင်းနဲ့လို့ထားရလိုက်လို့ဘွဲလည်းပါဘွဲမှမပေးနိုင်တခုတော့ပေးလိုက်ပါဗျတခုလည်းမပေးနိုင်မင်းတကယ်လို့ပေးခြင်းနေလားပေးခြင်းနေငါတို့အေးဖိုးဆိုင်မှာရေးလိုက်တက်သားမှတော့မရေးနဲ့ကျွန်တော်တော့မှတ်လိုက်ပါအေးဖိုးဆိုင်မှာရေးလားဘာလို့ပေးမလဲဗျအေးအေးဖိုးဆိုင်သူရအတေကန်ဘုံတိမှန်ဟုတ်တူလားအဖေကဘုံတိမှန်မှန်လိုက်တော့လေသေးတာပဲဒါပဲနောက်ကနေတော့မင်းထပ်ဆက်မဟုတ်နောက်ကဖြုတ်လိုက်မယ်နောက်ကတူရပဲပေးလိုက်အေးတူရအသေးကံဘုံတိမှန်အဲ့ဒါကိုကစင်းရိုးမှနေမြုပ်လိုက်မြုပ်ပြီးတော့သူတို့အဲ့မှာအေးဖိုးစာရွယ်လေးနဲ့ထောင်ပေးလိုက်ဘယ်နှစ်ယောက်လဲအရှိတလောက်ပေါ့နော်ထောင်ပေးလိုက်အလောင်းတွေလည်းမတည်နဲ့လို့ပြောတယ်တည်တယ်တည်းငါတို့ကားစီလဲကုန်တယ်လင်းစီလဲကုန်တယ်အခုကုန်တယ်မတည်နဲ့ဒီကဲမထားရလဲညေဩစာရရလဲဗျစကားဆိုင်တဲ့အခါကျတော့ဟုတ်တာပေါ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 ့မတင်နဲ့တော့မတင်နဲ့တော့အေးအဲ့နေရာမှာစိုက်တဲ့စပားဆိုရင်ဗတ်ထွက်လာရင်ဒီစစ်ရောင်လေးတွေထွက်လာမှာမသိဘူးနော်စိမ့်လေးတွေထွက်လာမှာဟုတ်တယ်ဘုံလေးအဲ့မှာမြေဩဇာတွေများတယ်ဆိုတော့လေတော်လိုက်တော့တော်လိုက်တော့တော်လိုက်တော့ကြားစိမ့်လေးတွေပေါ့တော်လိုက်တော့တော်လိုက်တော့မင်းဟိုဘာရှိသေးလဲရှိတယ်ရှိတယ်ရှင်းပြီးဟောဟောဗတ်ဒီကျွန်တော်ဒီစကိုင်းပဲအရင်ပြောလိုက်မယ်နော်စကိုင်းပြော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 ဒီစကိုင်းတိုင်းကျွန်တော်6ဦးဘက်မှာပေါ့နော်6ဘက်မှာကျွန်တော်တို့ဒီစစ်တက်ကအခုဆိုရင်ဒီကျွန်တော်တန်ကြာကကနှစီနဲ့စစ်ကြောင်းထိုးလို့ပါကောင်းတာဗောဟောအာမုတ်လေးတန်ချက်ကကလှုပ်ဆမ်းမှာတန်ချက်ကကလည်းမရှိတော့ဘူးဗျကိုညီတော်သုံးဘွဲ့တိန်းလိုက်လို့အဲ့တော့ခုတန်ပြားရည်နဲ့ကပြီးတော့အခုစစ်ကြောင်းအဲ့မှာစတယ်ဒီစစ်ကြောင်းစတာဘာထူးလဲဒီတန်ပြားကကနှစီနဲ့ဒီကျွန်တော်တို့
စစ်တောင်းထိုးတဲ့ခါမှာဒီ PDF ကချော့တွက်ပြီးတော့တဲ့ဒီတံပြားကကောင်းကမိုင်းလာဆွဲလိုက်တယ်တနာတယ်လို့ပြောလို့ပေါ့ဘာဖြစ်သွားလဲအေးစေးပဲအေးစေးပဲပါတစားစီလိုက်တော့အေးပေါ့တံပြားဆိုတော့အကြီးပြောမြန်းတာပေါ့သူကတာယာတွေပဲတစားစီဖြစ်သွားတာပါခုနကမြို့ငါပြောတာရေနော်ငါမြို့စကားပြောအမြဲတမ်းပြောတဆက်သေးပြောကျွန်တော်တို့ဒီကနေ့กินလှဲ့တယ်กินလှဲ့တော့ BDX ကမိုင်းဆွဲတယ်မိုင်းဆွဲတော့ကျွန်တော်တို့တစားစီဖြစ်သွားတယ်ပောက်ကွဲလို့တေကုန်ကြတယ်ချာတိကို Husky နစီလွတ်ထားတယ်မလွတ်နဲ့လေဒီကားစတီယာတိုင်းပျောက်သွားလို့အဲ့တော့လိုက်စားတယ်ဟာအခုတန်ကြီးရှိတယ်ပါဘာတန်ကြီးရှိတယ်တန်ကြီးရှိတယ်ဟာတန်ကြီးကြီးကြီးမကြီး Husky ကိုနော်စီကုန်ခံပြီးတော့မလွတ်နဲ့အခုစားစီရအောင်တော့မရှိဘူးလေကွာမင်းရလေကွာဟုတ်မလို့နဲ့မလို့နဲ့ဩအဲကျိုးပဲကိုလည်းပေါ့တစားလေးအေးအဲ့လိုကျွန်တော်ဟိုကတံမြားဒီတံတို့တံသားဆိုင်ကိုပဲကျွန်တော်လည်းအကြောင်းကြားလိုက်မင်းပို့ခြင်းနဲ့ဒီနေရာကိုအကြောင်းကြားခြင်းနေရာအကြောင်းကြားကွာဟုတ်ဟုတ်ဒါမဲ့ပါဒီတက်မတော်ကတော့အခုကျွန်တော်အမီနာမတစ်မျိုးထက်ရပါပြီပါဟာလှုပ်လာပြန်ပြီကွာသူတွေကြားတယ်မှာအခုတော်တော်ရေပန်းစားနေပြီနော်ဒီကျွန်တော်စစ်မှုထမ်းဥပဒေကြီးထုတ်လိုက်တဲ့ရအောင်အခုတော်ရေပန်းစားနေပြီပါလေလေဒါဒီဘာလို့ရေပန်းစားလဲဆိုတော့ဒီတရင်မှန်ပြန်ကြားရေးရအဲဘာတပည့်ကြောင့်လဲပါတယ်ပါတရင်သာရှင်းလို့မရအခုတမျိုးတော့ကြတမျိုးအဲ့လိုတွေလောက်တယ်မလားလောက်တယ်ဆိုတော့အခုဘာရေပန်းစားဆိုအခုဘာတို့ဒီရေပန်းစားတဲ့နာမည်လေးကဒီလိုပါဗာဘာနာမည်ဟောဗောဘာလေးလုံးစစ်တပ်ဟုတ်ဩဘာလေးလုံးဘာလေးလုံးဟုတ်ဟိုအရင်တော့ဘာသုံးလုံးအခုဘာလေးလုံးဘာလေးလုံးဘလို့ဘလို့လဲဟောဗောဘာလေးလုံးဆိုတာဘာတွေဗယံပရာစစ်တပ်ကျော်ဘလောင်းမလဲစစ်တပ်နော်ဘလွတ်ရွတ်တက်နောက်ကြဗျောင်းလင်းဗျောင်းစားစစ်တက်ပေါ့ဗျာဒီကျန်တာပရိနန်တွေကထုတ်ကုန်မထုတ်ဘူးအဲ့တော့ဗျဘိန်းစားကြံနေသေးတယ်သူတို့နော်ပငါလုံးလုံးလိုက်ပေါ့ဘိန်းစားစစ်နည်းများနေပြီနော်ဟုတ်ကျွန်တော်ပြောတာအဲ့ဒါဘာလို့ပြောတာပြောလို့ကဖမ်းတော့အဲ့ဒီဗာလေးလုံးပြောတာရက်ွက်တဲ့ကဒီဘူးတိကျော်ရောင်းတဲ့အတော်ကြီးပြောတာအဲ့ဘူးတိကျော်ရောင်းတဲ့အတော်ကြီးကိုဖမ်းလို့မရဘူးဗျဘာဘာလို့ဖမ်းလို့မရမှာလဲကျွန်တော်ဒီတက်ကရက်လေအတွက်သူရှိမှာ order ဘူးတိကျော်မာထားသေးတယ်အော်အကျွေးပေးရအောင်မေပေးရအောင်ပေးရအောင်ကွာအဲ့တော့သူတပတ်ကတပတ်ကတပတ်ကအဲ့တပတ်ကပေးရင်ငါတို့ဖိနှောက်ကကြောင်ဖမ်းလိုက်ဟုတ်နော်ပါဒီဘူးတိကျော်တွေအကျွေးရတော့ပြန်ပေးပါဘောနော်ဘောပေးရမှာဘောပေးရငါတို့မပေးဘူးလေဘာတထရက်လူတွေပေးခိုင်းလိုက်အဲ့တို့ရပြောနေသေးတယ်ပါဘာပြောတာလဲစစ်တဲ့စကားနှစ်နဲ့စားအကျွင်းတုံညာမယုံရဘဲဘယ်လုံးဝမှမယုံရတာလူလားစကားဖြစ်ပြောမနေနဲ့လူတကယ်လို့ပါလေလို့ဒါလေးလို့ကျွန်တော်ထူလိုက်ပဲပါနော်ဟုတ်အေးဟောပါဟိုပြောလို့ပြောတာမဟုတ်ပါရဲ့ဒီကျွန်တော်လေတက်ကဒီကျွန်တော်တို့အခုရပိုင်းမှာဒီရုရှားကနေပြတွေခေါ်ပြီးတော့တင်တန်းပေးလိုက်လို့လားမသိဘူးပါတော်တော်တိုးတက်လာတယ်တိုးတက်ရမှာပေါ့ကွာငေါ့ဒီကဟိုပုံမှန်နီးပြနဲ့သွားနေရောခြေစွမ်းမပြနိုင်ဘူးလေကွာနိုင်ညာနီးပြလာတော့ခြေစွမ်းနေရတာတယ်နိုင်ညာဖြူဟာတွေပေါ့ကွာတော်တော်မြင့်လာနီးပညာအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီကျွန်တော်မနေ့ရဆိုရင်ဒီကျွန်တော်တို့တိုက်ပွဲတစ်ခုမှာပေါ့နော်လေတက်က MI35 လေယာဉ်ပေါ်ရပြီးတော့အောက်ကိုပြစ်ချလာတောင်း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 အေးဟောက်ပါဗျအပုတ်လိုက်ပဲတေးတာဒါပဲကွာနိုင်ညာနီးပြရဲ့ဖြူဟာတွေဒါပဲဒီဖြူဟာတွေပဲမင်းရလေဟောချင်းကြတော့တေးတာအပုတ်လိုက်တော့ချင်းကြချင်းကြအခုဘာကမဟုတ်ဘူးလားမဟုတ်မဟုတ်စစ်သားတွေပဲအဟုတ်လဲလှုပ်ပြန်ပြီလားကွာဒီကောင်တွေမှားပြီးပြစ်ပြန်ပြီလားကွာငါတို့နီးပြတွေကမစွန်လို့ခိုးဘကနိုင်ငံသားနီးပြောက်ကိုခေါ်ပြီးလုပ်တယ်ပို့ဆိုးနေပြီအရင်တော့နည်းနည်းပဲမှားတာအခုနိုင်ငံသားနီးပြောက်ကိုခေါ်လိုက်ညာကြီးမှားပြီပုံလိုက်ဖြစ်သွားတာအဲ့တော့ဗျကျွန်တော်အကြံတစ်ခုပေးတာပေါ့နော်ဒီစစ်တပ်ရဲ့ပြူဟာဟောဗျအကြီးမားဆုံးပြောင်းလိုက်တော့ဗျမြင်ကောက်အကြံပေးတာအကြံပေးတာဆရာလောက်တာမဟုတ်နော်အေးဟုတ်အကြံပေးတာဟုတ်ပြီဘယ်လိုပြောင်းနေတာလဲမြင်တို့လုံးလိုက်ပဲဗျကျွန်တော်လေတက်ကိုခြေတက်ကိုပို့လိုက်ပေးမစိုးခြေတက်ကိုလေတက်ကိုပို့လိုက်အမားနေတာပေါ့နော်ပြီးရင်ကျွန်တော်ခြေတက်ကိုရဲတဲ့ပို့လိုက်နော်ရဲကိုကြီးတဲ့ထဲကိုပြန်ပို့လိုက်ဟုတ်ပြီနော်အဲ့ဒါကြောင့်ငါတို့ကြတော့အဖတို့ကထောင်ထဲမှာဝင်နေလိုက်တိတ်ကောင်းတာပေါ့ကွာ